ကချင်ပြည်နယ်ရှိကူမြို့နယ်မှာစစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးတွေကြောင့်လူနေအိမ်တွေမီးလောင်ပျက်စီးခဲ့တယ်လို့လေရင်နဲ့လည်းဘုံကျဲတာကြောင့်လူနေအိမ်တွေထပ်မံမီးလောင်ပျက်စီးခဲ့တယ်လို့ရှိကူဒေတာခန့်တွေကပြောပါတယ်စစ်ကောင်စီတပ်ကအေပီလ9ရက်နေ့မှာလေရင်ကနေဘုံကျဲတာကြောင့်ရွှေကူမြို့နယ်အတွင်းရှိစီတာရွာအပါအဝင်ရွာ3ရွာကနေအိမ်တွေမီးလောင်ပြားကျပျက်စီးခဲ့တဲ့အပြင်စီတာတိုက်နယ်စည်းရုံလည်းမီးလောင်ပျက်စီးသွားခဲ့ပါတယ်။ရွှေကူမြို့နယ်မှာစစ်ကောင်စီဘက်ကနေလေရင်နဲ့ဘုံကျဲတိုက်ခိုက်နေတာကြောင့်ရွာပေါင်း30ကျော်ကဒေသခံတွေဘေးလွတ်ရာကိုထွက်ပြေးသိမ်းရှောင်နေရပါတယ်။စကောင်စီနဲ့ပြည်သူ့ကာကွယ်ရေးတပ် PDF တို့အကြားအပိလ3ရက်နေ့ကဖြစ်ပွားခဲ့တဲ့တိုက်ပွဲမှာစစ်တပ်ဘက်ကအထူးခိုက်အကြဆုံးတွေများခဲ့တာကြောင့်လေရင်ကနေပါဘုံကျဲခဲ့တာလို့ဒေသခံတွေကပြောပါတယ်။ခလာယ89ခလာယ30ကအင်အား60လောက်ပါဝင်တဲ့အဖွဲ့အပြင်ဘုံမော်အခြေဆိုင်ခမာယ136ကအင်အား80ပါပူပေါင်းအဖွဲ့နဲ့ KIA PDF ပူပေါင်းအဖွဲ့တို့အကြားတိုက်ပွဲဖြစ်ပွားခဲ့ပြီးမဝင်းကြီးရွာစီမူကြီးရွာတို့ကိုလည်းမိရှို့ဖြစ်စီခဲ့တဲ့အပြင်စီတာရွာကိုလည်းမိရှို့ခဲ့တာဖြစ်တယ်လို့သိရပါဗျ။ဧပြီလ9ရက်နေ့ညနေ3နာရီခွဲအချိန်မှာတော့ဂျက်ဖိုက်တာနစီနဲ့ရှစ်ကြိမ်ထက်မနည်းဘုံကျဲခဲ့ပြီးညနေ9နာရီခွဲမှာမြစ်ကြီးနားဘက်ကနေလာတဲ့ဂျက်ဖိုက်တာနဲ့ထပ်မံဘုံကျဲသွားတယ်လို့ဒေသခံတွေကပြောပါဗျ။